သတင်းဆက်ကွန်ဆီစဉ်ဂျနဝါရီ12ရက်တောက်ကြနေ့အထိဆိုရင်85ရက်အထိကြာမြင့်လာပါပြီ။ဒီပတ်ထဲမှာပလောက်ဝါဒီသားကိုရခိုင်တက်တော်အေကတင်ပိုက်လိုက်တယ်လို့ကချင်းလွတ်လပ်ရေးတပ်မတော် KAI ကနတ်ဖတ်ကာကိုဝင်တိုက်ခဲ့ပါရတဲ့သတင်းအချင်းယုတ်ကိုဆက်လက်တင်ဆက်ပေးပါမယ်။တရင်အချင်းယုတ်အနေနဲ့ကတော့ဒီတရုတ်နိုင်ငံရဲ့เจ้าဝင်ကြီးနိုင်မှုကြောင့်ဒီမြောက်ပိုင်းကောင်မဟာမိတ်၃ဘွယ်နဲ့စစ်ကောင်စီတို့ဇန်နဝါရီ17ရက်နေ့မှာယာယီအပြစ်ရဲ့လက်မှတ်ရေးထိုးလိုက်ပါရယ်။ ဒါ့အပြင်ရှမ်းမြောက်မှာပဲအပြစ်ရတာဖြစ်ပါတယ်။ဒါကြောင့်ပဲဇန်နဝါရီ14ရက်မှာရခိုင်တတော်အေအေကပလောဝဒိတာကိုအပိတပ်တင်ပိုက်လိုက်ပါတယ်။အေအေအနေနဲ့ပလောဝဒိတာကဘီဟွားဂုံကြီးတွေကိုနိုဝင်ဘာ23ရက်မှာစတင်တိုက်ခိုက်ခဲ့တာဖြစ်ပြီးပလောဝဒိတာတခုလုံးကိုအမေဘေးကုတ်ကဲနေတဲ့ခလာယ219တိုင်းင်းဌာနချုပ်ကိုတော့ဇန်နဝါရီ10ရက်နေ့မှာရှင်လင်းနိုင်ခဲ့တာလို့ဆိုပါတယ်။ ပလဝတီဒတာကနေအေးဥဆောင်တဲ့တော်လိုင်းဧတက်တည်နဲ့လက်လက်ခဲရဲ့အမြောင်အများကိုတင်းစီရားမိတာကိုလည်းထုတ်ပြန်တဲ့ပုံဒီမှာတွေ့မြင်ရပါတယ်။ပလဝတီဒတာဟာအိန္ဒိယဘင်္ဂလားဒေ့ရှ်နိုင်ငံတွေနဲ့နယ်နိမိတ်ရှင်းထိစပ်နေတဲ့အပြင်အဲ့ဒီဒတာဟာကလတန်မြဝန်း सीमा ကိရှိနေတာကြောင့်အိန္ဒိယအစိုးရအနေနဲ့အေးနဲ့ဆက်ပြီးတော့နှိနှိုင်းရမယ်အနေထားကိုရောက်ရှိပြီးလို့လည်းနိုင်ငံရေးအကဲခတ်တွေကပြောကြပါဗျာ။ စစ်ကောင်စီတပ်ဟာ2024ခုနှစ်တည်းမှာစစ်ရည်တာမှာကဘဲနိုင်ငံရေးတန်တမာရေးတွေမှာပါရှုံ့နှိမ့်လာတာဖြစ်ပါတယ်။ရခိုင်စစ်ရေးအခြေအနေတွေကိုထုတ်ပြန်ချက်တွေကိုကြားပြီးစပ်ပြောပြဖို့ရှိနေပါတယ်။ဇန်နဝါရီ18ရက်အထိဆိုရင်ရခိုင်တိဒါတွေကမင်းပြပေါတော့မြအူပြည်တဲ့အခါကျတော့ဒီရန်ပြင်းနဲ့အမ်ဒီမျိုးတွေမှာအရင်အတိုင်းပဲတိုက်ပွဲတွေဆက်ရှိနေတယ်လို့ထုတ်ပြန်ပါတယ်။ပြီးတော့ဒီစစ်တပ်က ရခိုင်ပြည်သူတွေကိုပြစ်မှတ်ထားတာကြောင့်အဆောက်အုံတစ်ခုတည်းမှာအစုလိုက်အပြုံလိုက်နေရရင်မလောက်ဖို့ရခိုင်တပ်တော်အေကထုတ်ပြန်ချက်ထုတ်ပြန်သတိပေးထားပါတယ်။ရခိုင်တိသားကနိုင်ငံရေးသမားတွေကတော့ရခိုင်ပြည်နယ်မှာစစ်တွေမျိုးပေါ်ကလွဲလို့ကြံတဲ့နေရာတွေမှာရခိုင်တပ်တော်ရဲ့အုတ်ချုပ်ရေးရန်တရာတွေလဲပတ်နေပြီလို့ဆိုကြပါတယ်။ဒါကြောင့်ပဲလားတော့အတီးမပြုတ်နိုင်ပါဘူး။ရခိုင်ပြည်နယ်ထဲမှာစစ်တပ်ကကုံလမ်းရှေလမ်းတွေကိုပိတ်ဆို့လိုက်တဲ့အပြင်ဖုန်းလိုင်းအင်တာနက်လိုင်းတွေကိုပါ ပို့ပြီးတော့ဖျက်တောက်တင်းကြပ်မှုတွေပြုလုပ်လာရလို့ဒေသခံတွေကပြောကြပါတယ်။တ ahanan စီရေဒီတ ahanan တပ်မတော် TNL အနေနဲ့ကတော့၃၀28စစ်စင်ရေကာလာအတွင်းနန်းဆန်နန်ခမ်းမတ်တုံနမတူမိုင်းလုံးမိုင်းငေါကွတ်ခိုင်းစသုပောင်း8ခုမြို့ကိုတင်ပိုက်နိုင်ထားပါတယ်။အခုဆိုရင်ပြည်သူ့အုပ်ချုပ်ရေးတွေလဲပန်းနိုင်ဖို့ကြိုးစားနေပြီး တချို့မျိုးတွေမှာဆိုရင်လျှက်အစစ်မီးတွေပြန်ရပြီးတော့မီတာကကောက်ခံဖို့စစ်စစ်နေတာတွေကိုလည်းတွေ့ရပါတယ်။ဒါပေမဲ့တချို့မျိုးတွေနေတွေမှာမိုင်းရှီလေးကြီးတွေလုတ်ဖို့လွယ်နေတေးပြီးအုတ်ချုပ်ရေးရုံးတွေကိုဖွင့်လစ်တာနဲ့ပါတီတာဝန်ရှိသူတွေမြေပြင်ကွင်းဆင်းစစ်ဆေးတဲ့တဲ့တွေကိုလည်းအများထောက်ပြလိရှိပါတယ်။သူကကိုကန်းစီရေဒီကိုကန်းတာ MMDA ဘက်မှာတော့ ချင်းရွှေဟော၊ပန်ဆိုင်ကျုံ၊မုံကို၊ကွမ်းလုံကုန်းကျား၊လောက်ကိုင်းသိန်းဒီဒီမျိုးတွေကိုထိမ့်သိမ်းထားပါရတယ်။ပြီးတော့အပြည့်ရဲ့လက်မှတ်ထိုးထားတဲ့ကြကားပဲနန်ပုန်ချေးရွာနဲ့မုံကိုဒီသားတွေမှာနိုဝင်ဘာ29ရက်နဲ့16ရက်တွေကတိုက်ပွဲဖြစ်ခဲ့တယ်လို့သိရပါရတယ်။ DVB ကတိချအတိမပြုတ်သေးနိုင်ပါပဲ။အခုတဲ့ရင်တင်ဆက်တဲ့ January 12ရက်မှာပဲလာရှိုးမျိုးပြေနာတဝိုင်းမှာပစ်ခတ်တံတွေချရတယ်လို့ဒေသခံတွေကတဲ့ရင်ပြေဖို့လာပါရတယ်။ဆက်လက်ပြီးတော့ကချင်စီရေး ဒီကချင်းလွတ်လပ်ရေးတက်မှာတော့ KAI အနေနဲ့ကတော့ရှမ်းပြည်နယ်မြောက်ဖက်ကနဖက်ကကိုတိတ်ပိုက်ဖို့အတွက်ကိုစ조사နေပါဗျာဇန်နဝါရီ28ရက်အထိဆိုရင်နောက်ဆုံးကြံတဲ့တိနစ်တုံးတိုက်ရင်းကိုရှင်းလင်းနိုင်ဖို့စ조사နေတယ်လို့ပြောခွင့်ရသူကဆိုပါတယ်ပြီးတော့ဇန်နဝါရီ16ရက်မှာတော့နဖက်ကကိုဘုံလာကျဲတဲ့ FTC 2000G တယုတ်လုံးတိုက်လိင်ကို KAI ကပြစ်ချက်နိုင်ခဲ့တယ်လို့အတည်ပြုထားပါတယ် ပြီးတော့ဒီမိုးမိတ်မှလည်း KI ဦးဆောင်တဲ့ PDF ပူပေါင်းတက်ဒီဝင်တိုင်းနေပြီးတော့စစ်ကောင်စီဘက်ကအလံပြူထောင်လက်လက်ချတာတွေရှိတယ်လို့ဒေသခံတွေကဒီဗီဗီကိုပြောပေမဲ့ KI ဘက်ကတော့မီဒီယာတွေကိုအတိအပြုမပြောသေးပါဘူး။ဒါ့အပြင်ဖက်ကန့်ဘက်မှလည်းထိတွေ့တိုက်ပွဲတွေရှိနေတယ်လို့ဆိုပါရယ်။ဆက်လက်ပြီးတော့ဒီ PDF တွေထင်းชုပ်နိုင်တဲ့မြို့ဒီသကိုင်းတိုင်းဘက်မှာတော့ဒီ PDF တပ်ဖွဲ့တွေထင်းชုပ်ထားတဲ့မြို့လေးခုမှာ ေကာကွယ်ရေးအုပ်ချုပ်ရေးစံမာရေးပညာရေးပြီးတော့ဒီစီးပွားရေးကဏ္ဍဆောင်ကိုလဲပတ်နိုင်ဖို့အကြံးစားနေပါတယ်။စကိုင်းတိုင်းအထက်ပိုင်းမှာလည်းကချင်လူမျိုးဧတ္တမှာ KRI နဲ့ PDF ပူးပေါင်းတက်တွေကဒီ calling camp ရွှေပြည်မော်လုဒီမျိုးတွေကိုတဲယူထားတာပါ။စကိုင်းကချင်နေဆက်ကထီကျိုင်း calling ပြီးတော့ဝင်းသူကတာဒီမျိုးတွေတဝိုင်းမှာလည်းနေစင်တိုက်ပွဲတွေရှိနေတယ်လို့ဆိုပါတယ်။ ချင်းကချင်းနဲ့ KNU စစ်သည်သားတွေကမျိုးတွေကိုပါထဲ့ပေါင်းမယ်ဆိုရင်ဒီ3029စစ်စင်ကြီးစာတင်ပြီးတော့နှစ်လအကြာမှာတော့24မျိုးအထိကိုတော်လိုင်းအင်အားစုတွေကတင်းယူနိုင်ခဲ့တယ်လို့ ISP မြန်မာရဲ့2023ခုနှစ်ဒီဇင်ဘာလထုတ်ပြန်ကြမ်းမှာဖော်ပြထားပါဗျာဆက်လက်ပြီးတော့နောက်ဆုံးရတဲ့ဒီနေ့ကိုလည်းတင်ဆက်ချင်ပါတယ် နောက်ဆုံးတရဲနေနေပြောရမယ့်ဆိုရင်ဒီရှမ်းပြည်နယ်မြောက်ပိုင်းမှာဆစ်ရှုံးခဲ့တဲ့စစ်ကောင်စီအတွက်ဒီလောက်ခံလော်ဘီတွေကပေါ့နော်ဒီဘာသာရေးအကြောင်းရှာပြီးတော့တတ်ထောက်ခံဘွဲတွေကိုဖန်တီးပြုလုပ်နေတယ်လို့ BACs အဖွဲ့ကထုတ်ပြန်ထားပါတယ်ဒါနဲ့တဆက်ထဲမှာပဲစစ်ကောင်းဆောင်ဘ ෝජ ုံမူကြီးမဲအောင်လိုင်းအနေနဲ့တကယ်ကာကွယ်ရေးဦးစည်းချုပ်ယာရုကိုဒုတိယဘ ෝජ ုံမူကြီးစိုးဝင်းကိုလွှဲပေးပြီးအရက်ဖတ်ဝင်းကြီးချုပ်အဖြစ်တာဝန်ယူတင့်တယ်လို့ ဇန်နဝါရီ26ရက်ကဒီပြည်ဥလင်မျိုးမှပြုတ်လောက်ခဲ့တဲ့ဒီ MNDAA ကန့်ကွက်ဆန္ဒပြပွဲမှာအမျိုးသားကြီးလှူရှားသူတွေကပြောခဲ့ပါဗါး။နိုင်ငံအာဏာပြတခြားပြည်နယ်တွေတိုင်းနေတိုင်းမှာလည်းစစ်စင်ရေးတွေလှုပ်ရှားမှုတွေလက်နက်ချတာတွေနဲ့အယက်သားတိခိုက်တဲ့ဖြစ်စဉ်တွေအများအပြားရှိနေပါသေးတယ်။အခုဖော်ပြခဲ့တာတွေက DVB ကစူးစမ်းရရှိထားသလောက်ပဲဖြစ်ပြီးအခြေအနေဒီအလုံးစုံကိုတော့ခြုံငုံပြီးမှမဟုတ်သေးပါဘူး။ အ osaur တဲ့တဲ့တဲ့နည်းကိုတော့ DVB ရဲ့ website, Facebook နဲ့ YouTube channel တွေမှာအချိန်နဲ့သဘင်ကြီးပေါ်ပြပေးနေပါပါတယ်ခင်ဗျာ။